2019ชวยกบาลงสุบิปวยคันนาโกจนาวายลาชิยะนีกาแคลิฟอร์เนียวิวาลีฮีมาชิเดวิวาลีเฮดดันโฮเทลมาจัมบาเกโล AFP ตะดินฐานะกาพอปะทาบาเรชวยกบาลงสุบิปวยฮายุคชินการิเนอเมริกันยุทธาสะแดนเนอรีเทกาอกางซออนุปัญญาพันธีมูรีโกยวยเฉ่กงบิวชิมินเคราผิดบียะคู2019คูนีสุบิปวยฮาซูลูชิน84จีเมียวจัมบาเรปวยผิดบาเรยะคูนีสุบิปวยมา2019အတွင်းကထွက်ရှိခဲ့တဲ့ရုပ်ရှင်ကားတွေနဲ့ရုပ်တံဇလန်တွေတွေကိုရွေးချယ်စုချင်းမြင်ခဲ့တာဖြစ်ပြီးပြီးခဲ့တဲ့ဒီဇင်ဘာလ12ရက်နေ့တုန်းကတော့ဇဂါလင်စရင်ကိုတရားဝင်ထုတ်ပြန်ခဲ့ပါတယ်။2019အတွင်းထွက်ရှိခဲ့တဲ့ရုပ်ရှင်ကားတွေထဲကလာလာလန်းဇဂါဟာဆိုလို့ရှိရင်စု9စုအတွက်ဇဂါလင်စရင်ဝင်ခဲ့ပြီးပါဝင်သရုပ်ဆောင်ထားတဲ့မင်းသား Ryan Gosling မင်းသမီး Emma Stone တို့ပါအကောင်းဆုံးသရုပ်ဆောင်စုရရှိခဲ့လို့သိရပါတယ်။